မင်္ဂလာပါကျွန်တော်အခုပြပြပေးမှာတော့ဒိုင်ယိုတစ်လုံးကိုနှလုံးမာတီမီတာနဲ့တိုင်းလေးကိုပြပြပေးမယ်ကျွန်တော်ဒိုင်ယိုတစ်လုံးကိုနှလုံးမာတီမီတာနဲ့တိုင်းတော့မယ်ဆိုရင်ကျွန်တော်တို့ဒီနှလုံးမာတီမီတာမှာဒီ resistance scale လေးပေါ့နော်အဲ့မှာကျွန်တော် H1 ဒါမှမဟုတ် H10 တခုခုမှာထားပြီးမှတိုင်းပေးပါဟုတ်ပြီကျွန်တော်တို့အခုဒိုင်ယိုတစ်လုံးကိုကျွန်တော် forward bias အချိန်မှာတိုင်းမယ်ဟုတ်ပြီကျွန်တော်တို့နှလုံးမာတီမီတာရဲ့ resistance scale လေးမှာ range data node လေးကို H1 မှာထားပေးပါကျွန်တော်တို့ဒီမှာအထူးသတိပြုပါကျွန်တော်တို့ဒီ forward bias အချိန်လေးမှာဒီအနက်တန်ဘလူးတွေကကျွန်တော်တို့အနှုတ်ပါထောက်ပါမယ်အနီတန်ဘလူးတွေကကတ်တုတ်မှာထောက်ပါမယ်ဒီလိုထောက်တိုင်းလိုက်လို့ကျွန်တော်တို့ pointer တွေကလှုပ်ပြီးတော့ resistance တန်ဖိုးအနည်းငယ်ပြတယ်ပေါ့နော်ဒါဆိုရင် forward bias အချိန်ဒီမှာဒီတန်ဖိုးကကောင်းတယ်ပေါ့နော်နောက်တစ်ခုကကျွန်တော်တို့ rubber band အချိန်ဒီမှာလည်းကျွန်တော်တို့ဒီ range data node လေးကို resistance scale လေးမှာ H1 မှာထားပေးပါကျွန်တော်တို့ဒီမှာကျတော့ကျွန်တော်တို့အနက်တန်ဘလူးလေးကိုဒိုင်ဝက်ကတ်တုတ်မှာထောက်ပါမယ်ကျွန်တော်အနီတန်ဘလူးလေးကိုဒိုင်ဝက်အနှုတ်မှာထောက်ပါမယ်ဒီလိုထောက်တန်းလိုက်တဲ့အချိန်မှာကျွန်တော်တို့ pointer လေးရဲ့လှုပ်ရှားမှုမရှိရဘူး infinity မှာပဲပြနေမယ်ဆိုရင်ဒါဒိုင်ယိုတစ်လုံးရဲ့ rubber band အချိန်ဒီမှာကောင်းတယ်ပေါ့နော်နောက်ဒီ forward band အချိန်ဒီမှာဒိုင်ယိုက resistance တန်ဖိုးပြမယ် rubber band အချိန်ဒီမှာ pointer infinity မှာပဲရှိနေမယ်ဆိုရင်ဒီဒိုင်ယိုတစ်လုံးကကောင်းတယ်လို့ဆိုရမှာပေါ့နော်နောက်တစ်ခုကကျွန်တော်တို့ဒိုင်ယို open ဖြစ်တယ်ပေါ့နော် open ဖြစ်တယ်ဆိုတော့ကျွန်တော်စီးစိမ်မှုမရှိတော့ဘူးနှစ်ဖက်လုံးကျွန်တော်ဒီမှာဆိုရင်ဒါ rubber band အချိန်ဒီတိုင်းတာပေါ့နော် rubber band အချိန်ဒီတိုင်းတဲ့အချိန်မှာကျွန်တော်တို့ pointer လေးက resistance တန်ဖိုးရဲ့ infinity မှာပဲရှိနေပါလိမ့်မယ်ဒါကိုကျွန်တော်တို့ forward bias အချိန်ကြီးပြန်ပြောင်းနိုင်မယ်ဒီရဲ့အနီတန်ဘလူးလေးကိုကတ်တုတ်မှာထောက်ပြီးတော့အနက်တန်ဘလူးလေးကိုအနှုတ်မှာထောက်ပြီးပြန်တိုင်းကြည့်တဲ့အချိန်မှာဒီရဲ့ pointer လေးကလှုပ်ရှားမှုမရှိဘဲနဲ့ဒီ infinity မှာပဲပြနေမယ်ဆိုရင်ကျွန်တော်တို့ဒီဒိုင်ယိုတစ်လုံးကစီးစိမ်မှုမရှိတော့ဘူးပေါ့နော် open ဖြစ်နေပြီပေါ့နော်နောက်တစ်ခုကဒိုင်ယိုတစ်လုံး short ဖြစ်တယ်ပေါ့နော်ဒီကောင်ကကျွန်တော်တို့ forward bias အချိန်မှာတိုင်းခဲ့တော့ဒိုင်ယိုကဒီမှာကျွန်တော်တို့ resistance တန်ဖိုးပြတယ်ပေါ့နော်ဟုတ်ပြီဒါကိုကျွန်တော်တို့ဒီအနက်တန်ဘလူးလေးကိုကတ်တုတ်မှာထောက်ပြီးတော့အနီတန်ဘလူးလေးကိုအနှုတ်မှာထောက်ပြီးတော့ rubber band အချိန်ကိုပြန်ပြောင်းတိုင်းလိုက်လို့ဒီ pointer လေးက resistance တန်ဖိုးပြနေဆိုရင်ဒီ diode ကကျွန်တော်တို့ short ဖြစ်နေပြီပေါ့နော်ဒါဆိုရင် diode တစ်လုံးကမကောင်းဘူးပေါ့နော်နောက်တစ်ခုကကျွန်တော်တို့ diode တွေကိုမျက်မြင်နဲ့မကောင်းနဲ့ကြည့်မှာပေါ့နော်တချို့တွေကျွန်တော်တို့ diode ကလောင်သွားတယ်ပေါ့နော်လောင်ပြီးတော့ဘေးက diode တွေပါကျွန်တော်တို့နည်းနည်းထိတယ်ပေါ့နော်ဒါဆိုရင်ကျွန်တော်တို့ဘေးက diode တွေပါကျွန်တော်တို့ဖြုတ်ပြီးပြန်တိုင်းတင်ပါတယ်မကောင်းဘူးဆိုလဲတင်ပါတယ်နောက်တစ်ခုကကျွန်တော်တို့ diode တစ်လုံးကကျွန်တော်တို့လောင်ထားတဲ့အပြော့လေးဖြစ်နေပေါ့နော်ဒါဆိုရင်ဒီ diode ကဖြုတ်ပြီးတော့တိုင်းကြည့်ပါမကောင်းဘူးဆိုကျွန်တော်တို့လဲရပါမယ်နောက်တစ်ခုက diode တစ်လုံးကကျွန်တော်တို့ spark ရိုက်သွားတာပေါ့နော်ကွဲကိုကွက်ထွက်သွားတယ်ဒါဆိုတော့ဒီ diode ကိုကျွန်တော်ဖြုတ်ပြီးတော့လဲရပါမယ်ဒါဆိုရင်ကျွန်တော်တို့အနာလောမာတမီတာနဲ့ diode ကိုတိုင်းတာနည်းကိုနားလည်မယ်လို့ထင်ပါတယ်ကျေးဇူးတင်ပါတယ်မင်္ဂလာပါကျွန်တော်အခုပြပြပေးမယ့်သင်ခန်းစာကတော့ဒိုင်ယိုတစ်လုံးကိုအနာလောမာတမီတာနဲ့တိုင်းလေးကိုပြပြမယ်ကျွန်တော်ရှေ့ဗီဒီယိုဖိုင်မှာတော့ဒီဒိုင်ယိုကိုတိုင်းလေးကိုကျွန်တော်ပုံလေးနဲ့ပြပြခဲ့ပြီးပါပြီအခုကတော့လက်တွေ့တိုင်းပြပါမှာအခုကျွန်တော်ဒိုင်ယိုတစ်လုံးကိုမတိုင်းခင်မှာဒိုင်ယိုပေါ်မှာကျွန်တော်တို့သူ့ရဲ့ကုတ်လေးနဲ့သူ့မာကင်လေးဖန်တီးပြပြမယ်အခုဒီမှာဆိုရင်ကျွန်တော်တို့ဒီဒိုင်ယိုလေးဒီမှာကျွန်တော်အဖြူရည်လေးပါတယ်ဒီအဖြူရည်လေးပါတဲ့ဘက်ကဒီဘက်ကကတ်တုတ်ပေါ့နော်ဒီဘက်ကအနှုတ်ပေါ့နော်ဒါဒိုင်ယိုကတော့ကျွန်တော်တို့တစ်ပိုင်းလျက်ကူးပစ္စည်းပေါ့နော်သူကအနှုတ်နဲ့ကတ်တုတ်ဆိုပြီးမှဒီရဲ့ခြေချောင်းလေးနှစ်ချောင်းပါတယ်ပေါ့နော်ပြီးတော့သူဒိုင်ယိုရဲ့ body ပေါ်မှာကျွန်တော်တို့ကုတ်လေးဖတ်မယ်ဒီမှာဆိုရင်ကျွန်တော်တို့ဒါဆိုရင်14007ဒီဒိုင်ယိုကဒိုင်ယိုတွေမှာကျွန်တော်တို့ဒီဒိုင်ယိုတွေ transistor တွေပေါ့နော်သူကုတ်ဖတ်တာတွေကကျွန်တော်တို့အခု14007ဆိုတာ1ဆိုတာဒိုင်ယိုကိုရည်ညွှန်းတာသူက4007ဆိုတာသူ့ရဲ့ဒိုင်ယိုရဲ့ကိုယ်ပိုင်နံပါတ်ပေါ့နော်ဒီ1ကဘာလို့ဒိုင်ယိုရည်ညွှန်းတာလဲဆိုတော့ကျွန်တော် EIA standard ပေါ့နော် Electronic Industry Association ကသတ်မှတ်ထားတဲ့စံပေါ့နော်သူက1ဆိုရင်ဒိုင်ယိုသူက2ဆိုရင်သူကအဲ့မှာသူက transistor အဲ့နောက်ပြီးတော့ကျွန်တော်3လို့စလာနော်ဒါကတော့ကျွန်တော်တို့ဗီဒီယိုရင်းတော့ပါအခုဒီမှာကတော့ကျွန်တော်တို့14007ဆိုတော့1ကဒိုင်ယိုရင်းညွှန်းတော့ပါ4007ကသူ့ရဲ့ကိုယ်ပိုင်နံပါတ်ပါဟုတ်ပြီကျွန်တော်တို့ဒိုင်ယိုမတိုင်းခင်မှာကျွန်တော်တို့ဒီဘက်ကအနှုတ်အဖြူရွေးပါဘက်ကကတ်တုတ်ဒါကိုအရင်သိပါရပါမယ်ဟုတ်ပြီကျွန်တော်တို့ဒါကိုနှလုံးမာတီမီတာလေးနဲ့တိုင်းပါမယ်ကျွန်တော်ဒိုင်ယိုတိုင်းတော့မယ်ဆိုရင်ကျွန်တော်အကြမ်းမြင်ပေါ့နော် range data node လေးကိုကျွန်တော်တို့ resistance scale မှာယူပေးပါကျွန်တော်တို့ H1 မှာတိုင်းပါမယ်ကျွန်တော်တို့အရင်ဆုံးကျွန်တော် forward bias ကိုတိုင်းမှာပေါ့နော် resistance scale ကိုထားပြီးဆိုတော့ကျွန်တော် pointer တစ်ခုကိုပူထိလိုက်ပါ0မှကြောက်မကြောက်ကိုကြည့်ပါမကြောက်ဆိုရင်ကျွန်တော်တို့0 just လေးကိုချိန်ပေးလိုက်ပါ
ဒါဆိုရင်0ကျတော့ပါပြီဟုတ်ပြီကျွန်တော်တို့analog multimeter နဲ့တိုင်းမယ်ဆိုရင်ကျွန်တော် diode ရဲ့ anode ဘက်မှာကျွန်တော်တို့ဒီရဲ့အနက်တန်လေးကိုထောက်ပါမယ်ကျွန်တော်တို့ညှက်ကလေးသုံးထားပါတယ်ကတ်တုတ်ဘက်ကိုကျွန်တော်တို့အနီတန်လေးထောက်ပါမယ်ဒီမှာဆိုရင်ကျွန်တော်တို့ pointer လေးတက်သွားတယ်ဒါဆိုရင်ကျွန်တော်တို့ for ဘိုင်းအခြေအနေကိုတိုင်းတာပေါ့နော်ဒါဆိုရင်ဒီတိုင်အောင်လေးကကောင်းတယ်ပေါ့နော်ဟုတ်ပြီကျွန်တော်တို့ rubber ဘိုင်းအခြေအနေကိုပြန်တိုင်းမယ်ကျွန်တော်တို့ rubber ဘိုင်းကိုတိုင်းနေဆိုအမျိုးမျိုးပေါ့နော်ကျွန်တော်တို့ H1 မှာလည်းထားတိုင်းမယ်သူများတွေက H10 မှာလည်းထားတယ်H1 မှာလည်းထားတယ်ဒါကတော့မိမိအဆင်ပြေသလိုထားတိုင်းပေါ့နော်အကြမ်းမြင်တော့ကျွန်တော်တို့ resistance ကျွန်တော်တို့ H1 မှာထားတိုင်းတယ်ပေါ့နော်ဒီမှာဆိုရင်ကျွန်တော်တို့ကတ်တုတ်ဘက်ကိုအနက်တန်လေးညှက်လိုက်မယ်အနုတ်ဘက်ကိုအနီတန်လေးညှက်လိုက်မယ်ဟောအဲ့ချိန်မှာဒီမှာ pointer မတက်ရပါဘူးဒါဆိုရင်ဒီတိုင်တစ်လုံးကကောင်းတယ်ပေါ့နော်ဒီအခု14007ဆိုရင်သူကအမျိုးစားရဆိုရင်သူက less signal တိုင်ဟုတ်သူက less signal ဆိုင်ဟုတ်သူကဘာလို့လုပ်လဲဆိုတော့ကျွန်တော် AC ကနေ DC ကိုပြောင်းပေးရပါတော့လျှက်ပြင်တိုင်ဟုတ်ပေါ့နော်ဒီကောင်ဆိုရင်သူ့ကိုတိုင်းတဲ့အချိန်မှာကျွန်တော်တို့ for band တိုင်းတဲ့အချိန်မှာကျွန်တော်ပြန်တိုင်းပါမယ်for band တိုင်းတဲ့အချိန်မှာ pointer လေးပြနေ pointer လေးပြနေဒီမှာဆိုရင်ကျွန်တော်တို့ဒီမှာ pointer ကျွန်တော် analog multimeter အကြောင်းမှာပြောခဲ့တော့က MV scale နဲ့ align scale ကိုပြောခဲ့တယ် MV ဆိုတာ forward body dot အတွက်ဒီမှာဆိုရင်သူက1မှာပြနေကျွန်တော် micro ampere ကျော် reverse current ကျော်တန်းလောက်မှာပြနေသူ့ရဲ့ data sheet မှာတွားကြည့်မယ်ဆိုရင်သူ့ရဲ့ forward body dot ကိုကျွန်တော် 1.1 လောက်ထိကိုပေးထားတယ်ပြီးတော့ဒီရဲ့ micro ampere ကျော်တော့ကျွန်တော်5ကနေ50အတွင်းကိုပေးထားတယ်ဒါကတော့ဒီ diode ကိုဒါတော့ body ပေးပြီး analog multimeter နဲ့ဆန်းလိုက်တာပေါ့နော်သူ့ရဲ့ body dot သတ်မှတ်ထားတဲ့တန်ဖိုးဘယ်လောက်ရှိလဲဆိုတော့ digital multimeter နဲ့တိုင်းရတော့တိကျရမှာပေါ့နော်ဒါကတော့ဒီ analog multimeter အကြမ်းမြင်လေးပြပြပါပေါ့နော်ဒါဆိုရင်ဒီ analog multimeter နဲ့ diode တိုင်းတာလေးကိုနားလည်မယ်လို့ထင်ပါတယ်ကျေးဇူးတင်ပါတယ်